Lucio, now Lucio Kuni, Sede Mala, Akin to Yashi at Rinu, Tinsapito Matrifashion, Tinsapito Matriniaro, Jadat Ubu, Nimasita Ma, Yasasa Pitabi, along with Michu Veretri. Behind your top today, my Rajoma, Changi Ramio Babi, a that is over at Rene, a tenamuene, Banjo Yaja Lama, a manita Nema, Usangiro, Bibin Sabi Sapu Veret Rinu, Tinsapito Matrifashion, Jama Ulanua. ပထမဆုံးတိစပ်ပေးမဲ့တရင်ကတော့အယတအူကိုမြမစစ်တပ်မှရရဲ့ဆက်ဆက်ပြစ်တပ်ပြီးအလောင်းကိုမိရှုခဲ့တဲ့တရင်ပဲဖြစ်ပါတယ်ရှင်ပြီးခဲ့တဲ့ဩဂုတ်30ရက်နေ့မနက်09:00အချိန်မှာမြမစစ်တပ်စကခတစေခမာယ၃၆၅ကမိုင်းယုံမြို့နယ်ပန်းတပြေအုပ်စုဖာလိုင်ကျေးရွာနေတာအိုက်ကင်းနဲ့ရထွန်းတို့ရဲ့တာအသက် 20 နှစ်အရွယ် မိုင်ပန်စာကိုတနက်နေ့ရဲစက်ပြတ်မိရှုပြီးကြံရှိတဲ့အလောင်းကိုမြောင်းနေပြစ်ထားခဲ့တာကြောင့်သူတို့နှစ်ဦးထွက်ပြေးရမှမိုင်အောင်ကလူမြောက်ခဲ့ပြီးမိုင်ပန်စာကတော့ရဲစက်ပြတ်မိရှုခံရပါတယ်ထွက်ပြေးလူမြောက်လာသူမိုင်အောင်ကအိုင်နေကျွန်တော်တို့နှစ်ယောက်လေယာချန်စီယိုခတ်တဲ့အချိန်မှာမြမစစ်တပ်တွေရောက်လာတယ်ကျွန်တော်တို့ကိုတွေ့တာနဲ့တနက်ပြစ်တော့တာပဲအဲ့ဒါနဲ့ကျွန်တော်တို့နှစ်ယောက
ဒီနေ့ကျွန်တော်တို့ရဲ့အသက်စီကိုထွက်ပြေးလွတ်မြောက်သွားတယ်ရွာပြန်ရောက်တော့ညနေ3နာရီလောက်ရှိနေပြီမိုင်ပန်စာကဘယ်လမ်းကနေထွက်ပြေးသွားလဲတော့ကျွန်တော်လည်းမသိဘူးညနေ၄နာရီရောက်တော့မိုင်ပန်စာရဲ့အဖေသူ့သားအကြောင်းလာမေးတယ်ကျွန်တော်ကြောက်လွတ်လို့တညာလုံးတောင်အိတ်လို့မရဘူးလို့ယခုလို့ဆိုပါတယ်မိုင်ပန်စာဖခင်ကတော့ ညနေ၄နာရီလောက်မှာသူ့တငယ်ချင်းကိုအကြောင်းဆုံးသွားမိခဲ့တယ်ပြီးတာနဲ့ရွာသားတွေစုပြီးသွားရှာတော့တင်းချိုနဲ့မန်နာဆန်းရွာကြားကနနက်တီးချန်သားမှာမိရှို့ထားတဲ့အရာတွေ့တယ်အိုင်နာတဝိုက်ကိုတေချာရှာတီးတဲ့အချိန်မှာအယိုးနဲ့မိမလောင်သေးတဲ့အသားပေါ်ကပ်နေတဲ့အင်ဂျီစာကိုတွေ့ခဲ့တယ်အဲ့အင်ဂျီစာကအိုင်နဲ့ကျွန်တော်တောင်ဝတ်ထားတဲ့အင်ဂျီပဲလို့ပြောပါတယ်မြမစစ်တပ်ဟာအရက်သားတွေကိ
ကိုပြစ်တက်ပြီးသူတို့အုံးဦးစလုံးရဲ့အလောင်းကိုတနေရာထဲမှာပဲမြင်မြုပ်ထားခဲ့ပါတယ်။ဒုတိယတစ်ခုကတော့မန်ဟန်ရွာသားဖြစ်တဲ့မိုင်လှကျော်မှာချောင်းရည်နဲ့မြို့ပါပြီးအသက် 35နှစ်အရွယ်မိုင်လှကျော်ကရေထဲမျောပါပြီးအသက်35နှစ်အရွယ်မိုင်လှကျော်ကရေထဲမျောပါပြီးအသက်တေဆုံးသွားခဲ့တယ်လို့သိရပါတယ်။အိုင်နေမှာမိုင်လှကျော်နဲ့သူ့ဦးလေးကကြွဲချောင်းသွားရင်နေလေစာမေးကြံခဲ့လို့ယူဖို့အိမ်ပြန်သွားခဲ့တယ်။တိုက်တိုက်ဆိုင်ဆိုင်ပဲအိုင်နေမှာမိုးအကြီးကြီးရွာပြီးတော့အပြန်လမ်းမှာရှိတဲ့ချောင်းရည်ကလည်းရေကြီးတဲ့အတွက်သူ့ဖြတ်သွားချိန်မှာရေထဲမျောပါပြီးရေနစ်တေဆုံးသ
जाती तेल खिया लुदू तैने लुनऊने मनहन युवा तुया नसंगाऊ खोयू लाइया मा मनहन युवा नि छाने मा ते सौ निर महिला चो यो लांगो सते माला तयनि मा तुशी गे लुप्तिया बारे नसों बोकारो अठन नंगने पंचों जा लामा अमन तैने मा ऊसा भीर ते पे सा पे सफ्यो गे तरी मे पारे इगेरे ओगो नशियाने मा मूसे म्यूने अठन नंगने पंचों जा लामा जी तमा मूसे म्यूने अछो ये थाना अमन तैने का ऊसा भीर ती पे सा भी नु सफ्यो गे बारे अमन तैने मा इ आ संगा उने पंचों तुया ता संगा उगा मन सेना या नी तनाई खुए अपे नया जो सैप्यो नाइए बारे ठीना तो मा अपे सैप्योरा परमा जो अचे फिपी पी एस एल एफ टी नी सोमो ने मा सैना सोपी जीबो टीरो सैप्योरा फिटे लुपतीया बारे जे जो तुम्हारे युवा आलो कुछ जमा सुना चाहिए।